ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ channel မှာဒေဆောင်ပါများနဲ့ဘဟုတုတ္တအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာနေပေးနေတာအေးဟုတ်ပြီစကားလည်းလည်းဆွေးနွေးလို့ရပါဆိုရင်ဆွေးနွေးပဲလေလုံးလုံးရရဆွေးနွေးဆွေးနွေးတော့လို့ရလားကျော်လို့ရတယ်ကျော်လို့ရတယ်ဆိုစကားလည်းလည်းပြောမလို့ပြောပြောโอเคခဏခင်ဗျားပြောတဲ့စကားလုံးနဲ့ကျွန်တော်နည်းနည်းလေးတော့ဆွေးနွေးချင်လို့နော်အာရတယ်ရတယ်ကျွန်တော်တော့ဘယ်အဖွဲ့စီရမှာလဲမဟုတ်ဘူးလက်လက်တဲပြောပြလိုက်ရင်နော်လက်လက်ကြိုင်တာလဲအဖွဲ့စီတရားဟောအဖွဲ့ကြီးကူကဒီအဖွဲ့စီရလားမသိဘူးဘယ်ဖွဲ့စီရလဲမတိဘူးဆိုလို့ရှိရကျွန်တော်ပြပြမယ်လက္ခဏာရောင်စုံရှိတယ်ခင်ဗျာတိလားလားဟောဟုတ်ခင်ဗျာဘယ်အဖွဲ့စီရလဲပြောပါဦးဘယ်ဖွဲ့စီရလဲခင်ဗျာမတိရင်ပါဇာဘောပိတ်ထားလိုက်ခင်ဗျာဘယ်အဖွဲ့စီခင်ဗျာဘယ်အဖွဲ့စီရခင်ဗျာဘယ်အဖွဲ့စီရလဲမပြောဘူးဆိုခင်ဗျာကျွန်တော်ဘယ်အဖွဲ့စီလဲတိလားတော့ခင်ဗျာကြောက်ရကြောက်ဘူးလို့ပြရမှာဟုတ်ပြီခင်ဗျာဘယ်ဒရတ်တိုင်ရင်ဆက်ချောကခြေမုံရေးကနားလဲလားဘီတိုင်ရင်ဆက်ချောလဲတိုင်ရင်ကမဲဆောက်ဒီဘီဒီဒီဘီရုံးมาနေတယ်โอเคခင်ဗျားပြောတဲ့ညီပေးခင်ဗျားတို့ပြောနေတဲ့ပြောနေတဲ့ကိစ္စကျွန်တော်ပြောပြမယ်ဟုတ်ပြီမိတာဟုတ်ဟုတ်ကိုကိုခဏလေးဟာဒီဘီဆိုတော့ကြားဘူးလားဒီဘီဆိုတော့ကြားဘူးလားဒီဘီလည်းကြားဘူးလေခင်ဗျားတို့လောက်စောက်စင်းနဲ့ကျွန်တော်စကားမပြောနိုင်ဘူးကြည့်ပါဦးမို့ဒီဘီအခြေကောက်ပြောကြည့်ပါဒီဘီဘယ်နဲ့ခုနဆက်ဖွဲ့ခဲ့တာခင်ဗျားကိုကျွန်တော်ပေးတဲ့စကားစစ်စစ်လေးခင်ဗျားကျွန်တော်ပေးတဲ့စကားလုံးပဲဖြည့်ပေးဟုတ်ပြီခင်ဗျားကျုပ်အမိတ်နဲ့ပေးစရာခင်ဗျားခင်ဗျားဘယ်ဆောင်မှနေခင်ဗျားလို့ခင်ဗျားလို့ကျွန်တော်ပြောတာစစ်စစ်လေးအဲလို့နိုင်ငံရေးမှနားမလဲရေခင်ဗျားမဝင်စုံနဲ့အခုကပြည်သူတွေတေးနေတာနိုင်ငံရေးဓမ္မစစ်စစ်နားလဲလားနိုင်ငံရေးဓမ္မစစ်စစ်ခင်ဗျားကျွန်တော်ကနိုင်ငံရေးဓမ္မစစ်စစ်ခင်ဗျားဘယ်နှခုနဲ့တော့ကိုတာလဲပြောပါဦးကျွန်တော်တက်ဆက်ငါးနေကျွန်တော်42နှစ်စီပြေကောနားလဲလား42နှစ်ပြေခင်ဗျာကျွန်တော်သိဘူးလားခင်ဗျာမက်ဆောက်မှာရောက်ဘူးလားခင်ဗျာတိုင်းရင်16ဆိုတော့ဘေးတိုင်းရင်16ပြောတာလေခင်ဗျာတိုင်းမှုဘူးချက်ပြောကြည့်ရခင်ဗျာဘူရန်နိုင်ကိုသိလားဘူရန်နိုင်ကိုသိလားခင်ဗျာအခုမှသူပြောထားတာအိမ်တော့ဘူဂျိုးတီးလားခင်ဗျာအေးဟာဒီစကားပြောတဲ့ကောင်ဘူဂျိုးတီးလားဘေးဘူဂျိုးဘူချီလေးရောတီးလားဗျဘာဖြစ်လို့မသိရမှာလဲဘူချီလေးဟာဘာဖြစ်လို့ဒီလားဆိုမေပါဖြစ်လို့စကားတွေဖြစ်နေတာမဟုတ်ခင်ဗျာကျွန်တော်မြတ် KNU ကခင်ဗျာထောက်လိုက်မှုကဘာလို့လဲချက်ပြောကြည့်အောင်ခင်ဗျာကဒီစကားပြောတယ်လီတော့တော့အဆုံးစင်မရှိဘူးဂျိုင်းလိုက်ပြီခင်ဗျာတို့ကလည်းငါပြောတော့အနေကားပဲမဟုတ်ခင်ဗျာနိုင်ငံကြောင့်စူးနေကျင်လာတကယ်နိုင်ငံကြောင့်တကယ်စူးနေကျင်ခင်ဗျာတို့ကျွန်တော်ပြောနေတာနိုင်ငံရေးကိုမတိပြန်ခင်ဗျားတို့ကခင်ဗျားတို့စစ်တောက်ကိုထောက်ခံကျွန်တော်ပြောတာမတိဘူးဆိုတော့ NDT ကိုထောက်ခံရတယ်ပြောတာမရှိဘူးကျွန်တော်ဘယ်အဖွဲ့စီမှမထောက်ခံတာဘူးနော်ဘယ်အဖွဲ့စီမှမထောက်ခံတာဘူးကျွန်တော်ပြောတဲ့စစ်စစ်လေးခင်ဗျားနားတော့အေးစစ်တော့ခင်ဗျားတို့လုံနေတာစစ်တပ်ကလုံနေတာခင်ဗျားပြန်စဉ်းစားခင်ဗျားတို့ကျွန်တော်ပြောတာမနေ့က9ရက်နေ့ကဖြစ်သွားတဲ့ကိစ္စတားတဲ့တိုက်ဖို့အဲ့ဒီပြည်သူတွေမှာလက်ထပ်ပါလားမဟုတ်ခင်ဗျာမေးပြီးမှကျွန်တော်ဖြည့်ပေးမယ်ဟုတ်ပြီလားခင်ဗျာအကုန်မေးလိုက်ပြီးမှကျွန်တော်ဖြည့်ပေးမယ်နော်နောက်တစ်ချက်ကပိုက်ရေကလေးကိုပြစ်တာအဲ့ဒါအောင်တရားဝင်လာအိမ်ထဲမှာဝင်ပြီးတော့ပြစ်တာခင်ဗျားတို့စစ်သားကိုတောက်ခံတာကောင်းလားကျွန်တော်ပြောတယ်စစ်စစ်လေးအတက်မပြည့်နေတဲ့ကလေး9နှစ်ပဲရှိသေးတယ်မနေ့ကကျွန်တော်ဖိုင်ထဲမှာဝင်ခဲ့တယ်အတက်မပြည့်နေဘူးအတက်မပြည့်နေဘူးခင်ဗျာတိလာရတယ်အပြင်းမဲ့ပြည်သူတွေတေးနေတာခင်ဗျားတို့နိုင်ငံရေးကခင်ဗျားတို့လုံးခင်ဗျားကျွန်တော်စကားတခုပြောတာစစ်စစ်ကျွန်တော်ပြောတာမဟုတ်ခဏလေးခဏလေးခဏလေး
ကျွန်တော်ပြောပြမယ်ခမရအခုခမရ KNY ကတက်မှာ6ဟိုဘာလဲဆို36ပါလို့ခမရပြောသွားတယ်ကျွန်တော်ခမရတခုတော့မေးမယ်ဗျာခမရစက်ဂျဲဝတ်တရားလောက်ပြီခမရစိတ်ရတဘောတဘာပေါ့ခမရနားမလည်တည်ဘူးလို့နော်ခမရကျွန်တော်တို့ကဒီမှာမတားနေဘူးကျွန်တော်တို့မတားနေဘူးဟဲ့ငါတို့မတားနေဘူး KNY ကခဏလေးကိုဒီလူမတားနေဘူးခဏလေးခမရခဏလေးကျွန်တော်ပြောပြမယ်အခုခမရ KNY မှာဝင်ထားတယ်ဆိုတော့ KNY ကဘယ်နဲ့ခုနှစ်ဆက်ပြီးဖွဲ့စည်းရဲဆိုခမရသိရကျန်ရွေးဖခင်ကဘာတူလဲသိလားဟမ်ကျန်ရွေးဖခင်ဘာတူလဲချက်ပြောကြည့်စောဘဦးကြီးစောဘဦးကြီးကပဲပြင်နေတာလေမပြောနဲ့ခင်ဗျာစောဘဦးကြီးကခင်ဗျာဟုတ်တယ်ကျန်ရစပြီးသူဟိုတယ်လောက်တာကျန်ရွေးဖခင်ကြီးဆိုတာရှိတယ်အဲ့ကျန်ရွေးဖခင်ကဘာတူလဲပြောကြည့်ပါဦးခင်ဗျာကတော့မတည်ဘူးကစောဘဦးကြီးတော့မတည်ဘူးဆိုတာကကျွန်တော်ဘယ်လိုပြောရအောင်လဲဟုတ်ကျွန်တော်ပြောတာရှင်းရှင်းလေးစောဘဦးကြီးမူခဲ့ကြတာဘာလို့တလားစောဘကြီးကိုလူတိုင်းသိတယ်ခင်ဗျာပြောပြမယ်စောဘဦးနာမည်တော့ကျွန်တော်ကြားဘူးလေစောဘဦးက KND ရဲ့ဥက္ကရာဆိုတာကျွန်တော်သိတယ်ဒါပေမဲ့စောဘဦးနဲ့ကျွန်တော်နဲ့လူလူချင်းစကားမပြောဘူးခင်ဗျ KND ဆိုတာခင်ဗျ KND က KN ကျွန်တော်ပြောတာ KNU တို့ KN ဟောပါလေ KL တို့ဘာလို့အားလုံးရဖတ်ကြီးက KND ကိုဖြစ်တယ်အဲ့ဒါကိုကျွန်တော်ခင်ဗျားကိုမေးတာခင်ဗျားဒါကိုကျွန်တော်ဝက်လက်ကြောင့်မှလုပ်နေပြတယ်ကျွန်တော်ကြည့်နေလူလက်အများကြီးပါပဲကျွန်တော်မေးတာကခင်ဗျစစ်ပွဲကိုကျွန်တော်ကမေးတယ်ဆိုတာခင်ဗျတိုင်းရင်စစ်ချောက်ရလို့ခင်ဗျကျွန်တော်ပြောတယ်စစ်ရတဘောတဘာဝါရစစ်ရတဘောတဘာဝါစစ်ရတဘောတဘာဝါရစစ်ပြတဲ့ဒီသားတို့ကခင်ဗျမြန်မာနိုင်ငံမှာအခုပြောမလဲကပောင်းမှာအခုဖြစ်နေတာခင်ဗျားတို့ဒီမွတ်စလင်ဘာသာဝင်တွေအာဖဂန်နစ္စတန်နိုင်ငံမှာတော့မှဒီနေ့ခင်ဗျတာလီဘန်သိမ်းလိုက်လို့ဖြစ်လာခဲ့တဲ့ပြဿနာတွေခင်ဗျပြန်ကြည့်အောင်အဲ့တော့ကဘာကြီးကိုကျွန်တော်တို့ကကြည့်နေအခုခင်ဗျကျွန်တော်ပြောတာကျွန်တော်စိတ်တော့မစိုးပါဘူးဒါပေမဲ့ခင်ဗျကျွန်တော်တိုင်းရင်စစ်ချဝါလို့ပြောလိုက်လို့ခင်ဗျကျွန်တော်ဘာလဲဆိုတော့ခင်ဗျမသိကျွန်တော်နေတာဥရောပနိုင်ငံရလော့စဲဥရောပနိုင်ငံမှာကျွန်တော်နေဖင်လန်နိုင်ငံမှာကျွန်တော်နေတာရှင်းပြီလားကျွန်တော်ကတမတော်ထောက်ခံတာမဟုတ်ကျွန်တော်ကဒီမိုကရေစီကျွန်တော်ចောင်းတော့အဖွဲ့စည်းရနော်ခင်ဗျမေးကြည့်လိုက်အဲ့ဒီမှာခင်ဗျအဲ့ဒီမှာမေးကြည့်လိုက်ခင်ဗျဒေါက်တာကျော်ညွတ်ဆိုတာသိလားလို့ခင်ဗျအဲ့ဒီမှာခင်ဗျ KYU ကပုံကူတွေမေးကြည့်လိုက်ခင်ဗျကျွန်တော်မေးတာက DAB ဆိုတာခင်ဗျဒီမိုကရေစီအလိုက်ဆန်အော့ဘာမာလို့ခေါ်တယ်နော် DAB ဒီမိုကရေစီအလိုက်ဆန်အော့ဘာမာတိရတာဒီဟိုတပ်ပေါင်းစုဒီဒီမိုကရေစီတပ်ပေါင်းစုနော်ဒါမင်းများမှတ်တာအဲ့ဒီယုံမှလည်းကျွန်တော်အလောလောက်ခဲ့ဘူးကျွန်တော်ခင်ဗျားကိုပြောတာနိုင်ငံရေးမသိဘူးခင်ဗျားကျွန်တော်နိုင်ငံရေးအကြောင်းပြောချင်လို့ဆိုခင်ဗျားကျွန်တော်ဘယ်နှခုနေရနိုင်ငံရေးအကြောင်းလို့ဆိုကျွန်တော်ပြောအခုကျွန်တော်တို့မြန်မာနိုင်ငံမှာနော်မြန်မာနိုင်ငံမှာကျွန်တော်တို့တွေကဒီနေ့ဘလို့အပ်တဲ့ပြဿနာတွေဖြစ်နေလို့ကျွန်တော်တို့ကဝင်သားတာပဲရှိတယ်ဟုတ်2020ရွေးကောက်ပွဲဖြစ်တဲ့ချိန်ကစပြီးကျွန်တော်တို့သားခဲ့တာဒါတွေမလောက်ကြပါနဲ့ဒါတွေမလောက်ပါနဲ့ဆိုကျွန်တော်တို့သားခဲ့တာပဲရှိတယ်နော်အဲ့ဒီသားနေတာတဲ့မှာတို့ကအော်ဒင်းလုပ်လို့ဒီနေ့မလို့အပ်တဲ့ပြဿနာတက်ပြီးခင်ဗျားခဏပြောတာ9နှစ်သားကလေးတွေကျွန်တော်စိတ်မကောင်းဘူးခင်ဗျားစိတ်မကောင်းလို့ကျွန်တော်လည်းစိတ်မကောင်းဘူးလူသားတယောက်ခင်ဗျားဖြစ်လာလူတယောက်တတ်ဖို့မဟုတ်ဘူးဗျာနော်သူ့မိညာသူ့မွေးခွာလာနောက်လူတယောက်တတ်ဖို့မဟုတ်ဘူးဒီနေ့ယဟန်တန်ကားတွေကိုပြစ်တတ်တယ်ဥမာကျောင်းဆရာဆရာမတို့ပြစ်တတ်တယ်ဥမာဟိုကိုယ်နဲ့မတူကိုယ်ရန်လို့ဆိုကျန်တဲ့ဟိုရင်းလူတွေခင်ဗျားတော်တော်ကြီးပြစ်တတ်တဲ့ကိစ္စခင်ဗျားအဲ့ဒါကြတော့ခင်ဗျားဘာပြောမလဲ Okay ပြောပြောပြမှာကျွန်တော်ပြီးပြီလားခင်ဗျားပြောလို့ခဏခင်ဗျားပြောတော့ဥမာကားတိုက်ဝါတဲ့ကိစ္စနော်ကားနဲ့တိုက်ဝါဆိုတော့ကျွန်တော်တို့ကလက်ခံပြီးသားနော်ကျွန်တော်ပြောမှာအမေရိကန်နိုင်ငံလူမျိုးတောင်မှခင်ဗျရဲကကဟောလိုမျိုးဘလန်းကြီးကွင်တိုက်ဝါလူပညောက်တည်လဲဆိုခင်ဗျသိတာဒါအဲ့ဒီအမေရိကန်နိုင်ငံမှာမဟုတ်အဲ့ဒီရဲကစန္ဒပြနယ်လူတွေကိုသူတို့ကားနဲ့ဝင်တိုက်တာကတနနဲ့ပါဘောင်ကြောင်ပြစ်တတ်ဝါတာခင်ဗျသိလာတာဟင်ကျွန်တော်ဒီဖင်လန်နိုင်ငံမှာကျွန်တော်နေတဲ့ဖင်လန်နိုင်ငံမှာကျွန်တော်ဖင်လန်နိုင်ငံမှာနေတဲ့နိုင်ငံမှာတော့မှဒီလိုမျိုးပေါက်ကက်40ဟိုတယ်လောက်လို့ဆိုပြီးလူကြရှိမှဒီပလိတ်ကသွားပြီးခင်ဗျအဲ့ဒီကောင်ကြောင်ပြစ်တတ်လိုက်တာအဲ့တော့ကျွန်တော်ပြောချင်တာပါဆိုအရာရာအားလုံးကဥပဒေကိုလေးသားကိုလိုက်နာဖို့အတွက်လုပ်တယ်ကျွန်တော်ပဲဖြစ်ဖြစ်ခမားပဲဖြစ်ဖြစ်နိုင်ငံသားအားလုံးဒီဒီဥပဒေကိုလိုက်နာဖို့အတွက်လုပ်တယ်အဲ့ဒီဥပဒေကိုမလိုက်နာဘူးဒီဥပဒေကိုကျွန်တော်တို့အလင်းမထားဆိုရင်ဒီနိုင်ငံကြီးကစစ်စစ်ကိုသွားလို့မရဘူးကျွန်တော်နောက်တစ်ခုခမားပြောပြမယ်ဒီ2020ရွေးကောက်ပွဲကိုကျွန်တော်တို့ပြန်ကြည့်ရအောင်နော်2020ရွေးကောက်ကိုပြန်ကြည့်ရအောင်ဟုတ်ပြီဒီမှာအထောက်ထားနေတဲ့လူများတွေကသူတို့ပြတယ်ကွာဒီ USC မှာတာဝန်ရှိတာကို USC ကမဖြည့်ရှင်ရဲ့ပဲ USC ကမဖြည့်ရှင်ပဲသူကoh sorry usc ကို usc ရတောင်း usc လောက်ရမယ့်အရာကို usc ကမလောက်ခဲ့ဘူးအဲ့တော့ဒါကိုအထောက်ထားနဲ့ပြတယ်ချင်းကတော့ usc ကဖြည့်ရှင်ချက်ကမလာဘူးသူဖြည့်ရှင်ချင်းလို့ဖြည့်ရှင်လိုက်တယ်အဲ့တော့ကျွန်တော်ပြောချင်တာကနိုင်ငံတကာနိုင်ငံဒီမိုကရေစီစနစ်ကိုကျွန်တော်ကောင်းနားလည်ဖို့လုပ်တယ်ဒီမိုကရေစီဆိုတာကဒီမိုကရေစီဆိုတာကခင်ဗျပြည်သူလူထုရွေးကောက်တင်မြောက်ပြီးမှပြည်သူကိုယ်စားအလုပ်လုပ်ခိုင်းတယ်ဟုတ်တယ်စနစ်တစ်ခုအဲ့တော့အဲ့ဒီစနစ်တစ်ခုကိုကျွန်တော်ပြောပြမယ်အဲ့ဒီစနစ်တစ်ခုကိုကျွန်တော်တို့တွေကအဲ့တော့ဒီနေ့ဒီမှာမဲတမဲဆိုတာကကျွန်တော်
ကျွန်တော်တို့အဲ့ဒီအစိုးအဲ့ဒီပါတီတခုနိုင်ငံရေးပါတီတွေတိတ်စကားပြောတယ်အစိုးရတရားဖြစ်ဖို့လည်းစကားတိတ်ပြောတယ်အဲ့တော့အဲ့ချိန်မှာတိတိမဲမတမာမှုတွေဖြစ်ကြတယ်ပြီးတော့ဟိုမှာ USC ကကြေညာထားတဲ့အတိုင်းဟုတ်လားမိမိနိုင်ငံရဲ့ဟိုမိမိပါတီရဲ့အလံကိုအသုံးပြုပြီးကြိုတင်မဲမကောက်ရတော့ဘာညာတော့ဒါတွေဖြစ်လာတယ်အဲ့လိုမျိုးဖြစ်လာတဲ့ချိန်ကျဒီတက်နာတွေကဖြစ်လာပြီဆိုတော့ဒါကိုအထောက်အထားနဲ့ဒါကိုအရေးယူခိုင်းတာ USC ကမယူဘူးနော်ပြီးတော့အဲ့တော့တန်ဝင်ရှိရအစိုးရမှာရှိတယ်ဒီ USC ကိုဖွဲ့စည်းပေးတာကဒီအဲ့ဒီအစိုးရနဲ့ဖွဲ့စည်းပေးတယ်အဲ့တော့အစိုးရမှာဖြည့်ရှင်းပေးရမယ်တောင်အစိုးရဖြစ်သွားပြီသူကနိုင်ငံတော်နိုင်ငံတော်အချုပ်နဲ့အစိုးရဖြစ်တဲ့အတွက်ဒီအစိုးရမှာဒါကိုဖြည့်ရှင်းပေးဖို့အတွက်တဲ့တဲ့လူတွေကဟိုတင်ဆန္ဒပြကြတယ်ဟိုတင်ဘာလဲဒီဆန္ဒပြတယ်ပြီးတော့သူတို့ဒီတက်မတော်ရောတဲ့တဲ့နိုင်ငံရေးပါတီရဲ့အစဒီပြည်ထောင်ဖြည့်ရှင်းပေးဖို့အတွက်တောင်းဆိုတဲ့အချိန်မှာ NLD ကသူဘာတစ်ခုမှမသိရှိမဲ့ဒီလိုမျိုးဟိုတင်ပေါ့ဟိုဒီခေါင်းမာပြီးတော့သူအာဏာရရှိတဲ့အတွက်သူလှုပ်ဝါပြီးမှပဲဟုတ်လားနောက်ပြည်ဆုံးမှာဒီပြည်သူမျက်နှာတော်မှာမကြည့်နိုင်ငံမျက်နှာမှာမကြည့်ပဲအဲ့တော့ तू อ่ะဒီလိုခေါင်းမာလိုက်လို့ဒီနေ့နိုင်ငံရေးနိုင်ငံတနိုင်ငံသွားမယ်လမ်းတွေအကုန်လုံးပိတ်လိုက်မယ်ဆိုဒီလိုဖြစ်ရတယ်ကိုကျွန်တော်တို့ကြုံသိရတယ်ဒါခမဒါမြန်မာတနိုင်ငံနဲ့မှမဟုတ်ဘူးဒီလိုမြန်မာနိုင်ငံလိုမျိုးဖြစ်တဲ့နိုင်ငံတွေအများကြီးရှိကြပါဘို့ဆိုတော့ကျွန်တော်တို့ကဒီနေ့တောင်းတာခဲ့တယ်ကျွန်တော်တို့နှစ်ပေါင်းမြောက်များစွာတော်ရဲမှနေပြီးတွန်လိုင်းလှုပ်ပြီးဟုတ်လားဒုက္ခအမြင့်မြုပ်ခံခဲ့ပြီးတော့နေမှာကျွန်တော်တို့ကဒီ2008အချိန်ကဖြစ်လာရောက်တဲ့ကိုကျွန်တော်တို့ကကြိုးစားခဲ့တယ်နောက်တစ်ခုကျွန်တော်ပြောနေတာကခမရတို့အမြင်မှာတော့တက်မတော်ထောက်ခံတယ်လို့ခမရတို့ထင်လိုက်မယ်ကျွန်တော်ကတက်မတော်လည်းမထောက်ခံဘူး NLD လည်းမထောက်ခံဘူးကြံ့ဖို့လည်းမထောက်ခံဘူးကျွန်တော်ပြောတာကိုယ်နိုင်ငံကိုကျွန်တော်ပြည်သူကိုစားပြုတာပဲနော်ကျွန်တော်ပြည်သူကိုစားပြုတယ်အဲပြည်သူကိုစားပြုတော့အတွက်ကျွန်တော်တို့ကပြည်သူတွေဒုက္ခရောက်တော့ကျွန်တော်တို့မလုပ်ချင်ဘူးနော်အဲ့တော့ကျွန်တော်ပြောပြမယ်ခမရတို့လည်းသိမှာပါခမရ45နှစ်ဆိုတော့ကျွန်တော်တို့အသက်ကြီးသေးတယ်ဆိုခမရသိမှာပါနော်ဒီ1995မှာ1995မှာနော်ဒီမြန်မာနိုင်ငံကိုစီးပွားပိတ်ဖို့တောင်းဆိုတာဘာတူလဲဆိုတော့ခင်ဗျားတို့သိတယ်ခင်ဗျားကျွန်တော်တို့အသက်ကြီးတဲ့ဆိုရင်ခင်ဗျားသိကိုသိရမယ်ကျွန်တော်တို့ငငယ်တုန်းကကျွန်တော်သူငယ်တန်းကြောက်တဲ့တုန်းကဆိုရင်ခင်ဗျား10ပြားဟိုပါပြား90လောက်ဆိုကျွန်တော်တို့အရန်ပြောတယ်ကျွန်တော်ပြား90ဆိုကျွန်တော်မဟုတ်ဘူးအများကြီးဝယ်စားလို့ရဟုတ်တယ်နော်ဒါပေမဲ့အဲ့ဒီချိန်ကဒီဥနုဟိုပါ sorry ဒီဥနေဝင်းရဲ့အုတ်ချုပ်ခဲ့တဲ့ခင်မှာကျွန်တော်တို့ကလူဖြစ်လာခဲ့တဲ့လူဆိုကျွန်တော်တို့ကောင်းအောင်သိတယ်ဒါပေမဲ့ဒီ95နောက်ပိုင်းမှာမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့ပြီးတော့နေမှာတိုင်းပြည်ကြီးကရှုပ်ထွေးလာခဲ့တာဒီနေ့လည်းမြန်မာနိုင်ငံကြီးကိုဒီလိုမျိုးဖြစ်အောင်တဲ့တကယ်လို့ဒီပြဿနာကြီးတခုဖြေရှင်းလို့ရကြီးနဲ့မဖြေရှင်းခဲ့ဘူးဟုတ်ပြီအဲ့တော့ကျွန်တော်ပြောတာကိုခဏခမပြောသွားတဲ့ဒီအပြစ်မဲ့ပြည်သူလူထုကိုကားနဲ့တိုက်သွားတယ်โอเคကျွန်တော်လက်ခံတယ်ဒါပေမဲ့အပြစ်မဲ့ပြည်သူလူထုကဟိုမှလူမဆိုင်တဲ့လူကိုတတ်တာကြတော့ခမတို့ဘယ်လိုပြောမလဲဟုတ်တယ်ကျွန်တော်တို့ဒါလည်းလက်မခံဘူးကားနဲ့ဝင်တတ်တာလက်မခံဘူးဒါဆိုရင်ခမတို့ဒီအပြစ်မဲ့ပြည်သူလူထုကိုသွားတော့ဖြစ်တဲ့နယ်ကိစ္စဘယ်လိုဖြေရှင်းမလဲကဲအဲ့ဒါလေးကျွန်တော်ဖြေရှင်းပေးပါโอเคဟုတ်ပြီဦးစည်းလေးတည်တယ်လူတို့ပြောတာဗီဒီယိုပေါ်ပေါက်တာဗကားပေါ်ပေါက်ပါလားအဲ့ဒါကိုခင်ဗျားတည်လိုက်မတည်ရောဗီဒီယိုကပေါ်ပေါက်တာဂျီဇက်ကနေဗီဒီယိုလေးပေါ်ပေါက်ဆိုတာโอเคဟုတ်ကောဟုတ်ဟုတ်လားဟုတ်လားဟုတ်လားကျွန်တော်ပြောတာခုခဏလေးမဟုတ်အချက်လေးပဲကျွန်တော်ပြောပြမယ်အချက်ပဲတခုမယ်ခင်ဗျားဗီဒီယိုကိုစိုက်ဖွဲ့စည်းခဲ့တဲ့ပုဂ္ဂိုလ်ကိုခင်ဗျားတည်လိုက်နာတော့ကျွန်တော်ပြောခင်ဗျားမိမဲဘေးကိုကျွန်တော်ဖြည့်ပေးမယ်အဖြည့်ရှိတယ်ကျွန်တော်တပတ်ဟုတ်ကဲ့နားတယ်နော်ဗီဒီယိုလေးပေါ်ပေါက်သွားအောင်လှုပ်လိုက်တာဘူးလှုပ်လိုက်တာလေတိလားရှစ်တကလှုပ်လိုက်တာပြောပြမယ်မမြတ်တော်ခိုင်လေးကိုရေတမှုနဲ့ပေါက်လို့စစ်တာတရားကိုတိလားကျွန်တော်မတိလို့မေးကြည့်တာကျွန်တော်လက်ရှိဗမာပြည်ထဲမှာကျွန်တော်မြေပြည်ထဲမှာလက်ရှိနေနေတဲ့ကောအဲ့တော့ခင်ဗျားမတိဘူးမြတ်တော်ကိုင်လေးကအပြင်းမဲ့တေဝါတာပြေဝါတာဖွဲတူကြီးနဲ့ကားပိုင်းဟိုဒါဖွဲတူမဲကနေကြီးနဲ့ပြစ်သွားတာကျွန်တော်တို့မှစစ်ချက်အကုန်လုံးရှိတယ်ဒေရှာပြန်ကြည့်ပြောနားထောင်နေမြတ်တော်ကိုင်လေးကိုပြစ်တာစိုက်ကယ်အုပ်ထုပ်နဲ့နော်စိုက်ကယ်အုပ်ထုပ်ဆောင်းထားတဲ့ဘတ်စကားတိုင်းအနောက်မှာနေတဲ့သူအမကသူ့လက်ကိုကင်ထားတဲ့ရတမှုကိုတောက်ပြီးမှသူကောက်ပြစ်လိုက်တာကောက်ပြစ်လိုက်တာဟိုစစ်သားတယောက်ကဘေးကနေချောင်းပြီးပြစ်တာအဲဒီကနေပေါ်ပေါက်လာတာအဖြစ်ကအစားကတီးဖို့လိုတယ်အဲ့ဒါကိုကျွန်တော်ပြောပြတာနော်နောက်တစ်ချက်ခုနှစ်ရက်နေ့မှဆန်တရက်နေ့မှအာဏာတင်းတယ်ခုနှစ်ရက်နေ့မှဆန္ဒပြတာပြည်သူတွေစောင့်ကြည့်တယ်အပြစ်မဲ့ပြည်သူတွေကိုတတ်တတ်ပြီးဖမ်းတယ်အများပြောတဲ့အချိန်မတော်ခါမတော်မလာနဲ့စစ်တပ်ကဝင်ပြီးလှုပ်တယ်အကုန်လုံးလှုပ်တော့မခံနိုင်လို့ကလေးတွေကတော်တဲ့ကိုခေါ်ခုခဲ့တာကျွန်တော်တို့ကတားလိုက်လို့မရဘူးလက်ရှိ
ဘာဖြစ်လို့တားလိုက်လို့မရလဲကျွန်တော်ပြောပြမယ်တားလိုက်လို့မရဘူးအဲ့ဒီကလေးလေးကိုစောက်စောက်ပေးရမှာလမ်းမရောက်တဲ့ကလေးကိုလမ်းမတင်ပေးရမှာလို့ဟာကျွန်တော်တို့လို့သူတို့ကိုကျွန်တော်တို့ပြောတယ်လုံးနဲ့ဟုတ်ဘာမှမပေးလို့လေဘူးသူတို့ဘာဘာဘုံခွဲတာတို့မိုင်းခွဲတာတို့ကျွန်တော်မပြောဘူးဆက်ကိုရဲနေပါမြတ်တွက်ခိုင်လေးတည်တယ်စနေရနေ့မှာ36နဲ့ဖူကြီးတယောက်နဲ့16နဲ့ဖူကြီးတယောက်16နဲ့ကလေးကအဲ36နဲ့ဖူကြီးကိုတဆွဲတာအဲ့ဒီကလေးကပြတ်သားသွားတယ်တိလာတော့အဲ့ဒီအဖြစ်ပြက်တွေအကုန်လုံးကစစ်တမ်းနဲ့ရဲနဲ့လောက်ခဲ့တာအဖြေကအဲ့ဒီမှာရှိတယ်အောင်ဆန်းစုကြည်နဲ့လဲတွတ်တူဘာပဲလဲလို့ကျွန်တော်ပြောတာညီအညီကိုထောက်ခံတယ်ဟောစစ်တမ်းကိုထောက်ခံတယ်ဟောအဲ့ဒါတွေကခင်ဗျားတို့လို့ကျွန်တော်တို့လို့မဟုတ်ဘူးကျွန်တော်တို့ကပြည်သူကိုကူညီရမှာနိုင်ငံတကာကပိတ်ဆို့တယ်ဆိုတာကစစ်တပ်ကအပြစ်မဲ့ပြည်သူတွေကိုတတ်နေလို့အပြစ်ပြက်တွေကအကုန်လုံးရှိတယ်ကျွန်တော်တို့ကမှတ်တမ်းရှိတယ်အကုန်လုံးနော်အဲ့ဒီမှာမြတ်တွက်ခိုင်လေးကိုတတ်ပြီးွားမှခဏမပြေးဘူးမြတ်တွက်ခိုင်လေးတည်ပြီးမှပြဿနာကကြီးလဲကြီးလာတာအပြေကိုရှာကြည့်ခင်ဗျားကျွန်တော်ပြောပြတာကျွန်တော်အခုလက်ရှိကျွန်တော်တို့မှာဟုတ်ပါပြီကျွန်တော်ရဲဘော်နဲ့ကျွန်တော်နဲ့နော်ကျွန်တော်ရဲဘော်ရောကျွန်တော်ရောဗီဒီယိုကလေးတွေရောဆရာဝန်မတွေရောရုပ်ရှင်မင်းသားတွေရောတပုံကြီးကျွန်တော်တို့မှာလက်ရှိရှိတယ်ကျွန်တော်တို့ကထောက်ပံ့ပေးနေရတယ်ကျွေးနေရတယ်ဘယ်သူမှလည်းမကျွေးဘူးဘယ်အမျိုးစီရမှလည်းမကျွေးဘူးကျွန်တော်တို့ဘယ်ရှာပြဲရမှလည်းမကျွေးဘူးဘယ်စစ်တမ်းမှလည်းမကျွေးဘူးဘဘတော့ KNU ကခဏလေးပြောခွင့်ပြုပါ KNU ကတော့ပြောကျွန်တော်ပြောမယ်ခင်ဗျခဏပြောတဲ့ဟိုဘာလဲဆန္ဒပြတဲ့လူတွေတီးွားတာကိုပဲခင်ဗျားတို့ပြောွားတာကိုကျွန်တော်ပြောမယ်ဟိုကျွန်တော်တို့ကဒီဒီလိုဖြစ်ရတယ်ကျွန်တော်တို့ကြုံတော့ဝနေပြီဘာလို့လဲဆိုတော့ကျွန်တော်ခင်ဗျဥပမာပြောပြမယ်ဆန္ဒပြတယ်ဆိုတာကဆန္ဒပြတယ်ဆိုတာကနော်ဒီကူမကြိုက်တဲ့မနစ်သက်တဲ့အရာမိမိကစန္ဒလွတ်လို့ဆိုဖော်ထုတ်ပိုင်ခွင့်ရှိတယ်။ကူမနစ်သက်တဲ့အရာတစ်ခုကိုမတရားဘူးလို့ထင်လို့ကိုကစန္ဒဖော်ထုတ်တာစန္ဒဖော်ထုတ်ပိုင်ခွင့်ရှိတယ်။ဒါပေမဲ့အဲ့တော့မိမိကစန္ဒဖော်ထုတ်တယ်ဆိုတာကမိမိရဲ့စန္ဒကိုအများသိအောင်အစိုးရသိအောင်ဒါကိုကိုကဖော်ထုတ်တာ။ဒါလက်ခံတယ်ဒါပေမဲ့မဆိုင်တဲ့ဒီအစိုးရရဲ့ပိုင်အစိုးရပိုင်တစ္စည်းတွေဖြတ်စည်းတာတို့ရဲဟိုရန်လောက်တာတို့ကြတော့ဒါကဆန္ဒပြတာနဲ့မတူဘူးကျွန်တော်ပြောခင်ဗျားကလည်းအဖွဲ့စည်းကဆိုခင်ဗျားအဲ့ဒီအဖွဲ့စည်းရဲ့အခြေခံကိုခင်ဗျားကောင်းတော့သဘောပေါက်ရောက်လိမ့်မယ်ကျွန်တော်တို့မှဒီလက်နက်ကန်အဖွဲ့စည်းပဲပြောဒီအစိုးရဝင်တာပဲကျွန်တော်တို့မှတာဝန်ဆိုတာရှိတယ်အဲ့ဒီတာဝန်ချက်လာပြီဆိုကျွန်တော်အဲ့ဒီတာဝန်ကျွန်တော်တို့ကကြီးပြုံအောင်ထောင်းဆောင်ရတယ်အဲ့တော့ခင်ဗျားတို့ကအောက်ကြီးကလူငယ်တွေဖြစ်တဲ့အတွက်ရဲဘော်တွေဖြစ်ကြတဲ့အတွက်ကျွန်တော်တို့မှဆုံးဖြတ်လို့မရတဲ့အရာတွေအများကြီးရှိဆိုတော့ခမရတို့မကျင်တတ်တာကရဲဘော်တွေဒီစစ်တပ်တွေကိုမကျင်တတ်တာလားထမဟုတ်ရင်ဒီအထက်ကမင်းအောင်လှိုင်တို့ကိုမကျင်တတ်တာကျွန်တော်ပြောရရှင်းလေးအဲ့ဒီမကျင်တတ်တဲ့အရာတွေကိုခမရတို့ကဒီခမရတို့စန္ဒဖော်ထုတ်တဲ့အချိန်မှာရဲတွေကခမရသွားပြီးတော့နေဟိုတင်းတော့ပြောစီဒီယန်လောက်တယ်နော်ကျွန်တော်ပြောမယ်စီဒီယန်လောက်တယ်စီဒီယန်ကခမရတို့လူတိုင်းလုလို့ရတယ်ဒါပေမဲ့မလုကျင်တဲ့လူကလည်းဖိအားပေးပြီးတော့နေနော်ဒီဟိုပေါ့မင်းကိုစီဒီယန်မလုမင်းကိုငါတို့ဘယ်လို change ချောက်ပြီးတော့တော့ပေါ့ဒီအကြောက်တရားနဲ့ချင်းချောက်ပြီးတော့နေမှစီဒီယာမလို့မျိုးဘလို့ social punishment လုပ်မှာတို့ဘာညာလို့ဆိုပြီးတော့နေမှဒီလူတွေကိုဒီလိုမျိုးသွားပြီးချင်းချောက်တယ်ဆိုတာကဒါခင်ဗျလူ့ကွင်ချိုးပေါက်တာလူ့ကွင်အချက်30ရှိတယ်နော်လူ့ကွင်အချက်30 30တဲ့မှာဒါတွေကပါတယ်အဲ့တော့ကျွန်တော်ပြောချင်တာဘာလဲဆိုရင်ဒီလိုမျိုးကိုခံယူခြင်းနဲ့ကိုအလက်လုံတာအထူးသဖြင့်စီဒီယာလောက်ရဒီတချို့ဒီကျွန်တော်တို့နားလည်ထားတဲ့စီဒီယာဓမ္မဆိုတာကကိုကစီဒီယာလောက်တယ်ဆိုတာကဒီရက်လောက်ရအောင်မထောက်ခံတော့ကျွန်တော်တို့စီဒီယံကိုလောက်ထောက်ခံတယ်ဒါပေမဲ့အဲ့စီဒီယံကိုမထောက်ဒီစီဒီယံကိုလောက်တယ်ဆိုပြီးတော့ဆိုတဲ့အတိတ်ပဲကကျွန်တော်တို့ကအထူးတစ်ဖြစ်ဒီသူနာပြုတ်တဲ့ပေါ့ဒီကျမကြီးဌာနကပုံကူတွေကသူတို့ရဲ့တာဝန်ဆိုတာရှိတယ်နော်အဲ့ဒီသူတို့ရဲ့တာဝန်ကဘာလဲဆိုရင်ဒီလူနာတွေကုစုရမယ်ဒီလူနာတွေကုရမယ်တာဝန်သူတို့မှာရှိတယ်အဲ့တော့ဒီလူနာကိုကုဖို့အတွက်လည်းသူတို့ကတစ္ဆာတစ္ဆာဆိုပြီးဂတိတစ္ဆာဆိုပြီးမှဒီအကြောင်းတွေသူတို့တက်ခဲ့တာဆိုတော့အဲ့အားတွေလည်းသူတို့ကတနေ့စီဒီယံမလောက်တဲ့လူလည်းသူတို့အနောက်ရှက်ပြေးတယ်ဆရာဝန်လင်မယောက်ဆိုသူတို့ပြဿနာအမျိုးမျိုးရှာတယ်
ဒါကျွန်တော်ပြောဒီမိုကရေစီကိုစနိုင်မဲ့ဖြစ်တယ်နောက်တစ်ခုခင်ဗျားခဏပြောရတယ်ဟိုနေပြည်တော်မှာစာရေးဖြစ်တဲ့ကိစ္စပေါ့ဗျာအဲ့ဒီနေ့မှာခင်ဗျားရဲကားတွေကိုဘယ်လိုလိုက်ပစ်တရားတို့ဂဲလုံးနဲ့ဘယ်လိုပစ်တာကျွန်တော်ခင်ဗျားမပြောတော့ဘူးကျွန်တော်ပြောတာဒီကျွန်တော်ပြောတာဒါမြန်မာနိုင်ငံမဲ့မဟုတ်ဘူးထိုင်းနိုင်ငံမှာလည်းခင်ဗျားလည်းတွေ့ပြီးမှာပါဒါ Facebook ဒီအခုဒီ Facebook ခေတ်ကြီးမှာခင်ဗျားတွေ့ဖြစ်ပါတယ်အဲ့တော့အမေရိကန်နိုင်ငံဒီနိုင်ငံမှာလည်းကျွန်တော်တို့ဆန္ဒပြမယ်ဆိုရင်ကျွန်တော်ခွင့်ပြုချက်တောင်းရတယ်အဲ့ဒီကခွင့်ပြုချက်ကြမှာကျွန်တော်ဆန္ဒပြလို့ရအဲ့ဒီဆန္ဒပြတဲ့အချိန်မှာကျွန်တော်ခုတစုံဖြည့်ပလာပြီဆိုရင်အဲ့ဒီဆန္ဒပြဖို့အတွက်တောင်းဆိုတဲ့ခေါင်းဆောင်ကတာဝန်ယူရတယ်ဗျာ။နောက်ကျွန်တော်ပြောတာရဲကဟိုကျွန်တော်သွားပြောတင်တော့ရဲဆိုတာကတို့ကလုံချင်းယူပေးဖို့လာတဲ့မလိုအပ်တဲ့ပြဿနာမဖြစ်အောင်လည်းတို့ထိန်းနေပြီတို့ရဲ့အထက်ကကြားလာတဲ့ဥရိနဲ့တို့သွားကြ။ဆိုတော့ဒါကိုသွားပြီးရဲကိုတက်လို့ကဲဟိုမှာရဲကိုကြတော့ခင်ဗျားဒါနဲ့ထူးတတ်တာကိစ္စကြတော့ဘယ်လိုပြင်ရှင်းမလဲ။ဥမာရဲကိုခင်ဗျားကားနဲ့တိုက်တာကြတော့ခင်ဗျားတို့မပြောတော့ဘူးလား။အဲကျွန်တော်ပြောတာရှင်းရှင်းလေးအဲ့လိုမျိုးအချက်လက်တွေဒီတရိပ်ပြောချင်တာဘာလဲဆိုရင်ကျွန်တော်တို့တွေကဒီကျွန်တော်ပုံပြင်ကျွန်တော်တို့ကဖက်ဒရယ်ကိုလွတ်ချင်တာ။နောက်စစ်မှန်တော့ဖက်ဒရယ်ကိုကျွန်တော်လွတ်ချင်တာ။ဒီနေ့မြန်မာနိုင်ငံမှာဖြစ်နေတဲ့အကြဖက်ဒရယ်မပြောတော့ငြိမ်းငြိမ်းတော့မှရှိသေးမသွားနိုင်ဘူး။ကဲအဲ့တော့ကျွန်တော်တို့ကဒီတိုင်းပြည်ကြီးကဒီလိုမျိုးဆက်သွားမှဆိုရင်ကျွန်တော်တို့ကနစ်နာမှုတွေအများကြီးရှိ။နစ်နာမှုအများကြီး။အဲ့ဘာတူးမှနစ်နာတာမဟုတ်ခုပြည်သူပြည်သားတွေနစ်နာတာ။နောက်တစ်ခုခင်ဗျားပြောတာမှစစ်အစိုးရကိုအစိုးရတွေကိုဓာန်ပိတ်ဟိုဘာလဲဒီစီးပွားရေးပိတ်ဆို့မှုဓာန်ခတ်တာပေါ့ဟုတ်တယ်လက်ခံတယ်ဒါဆိုရင်ဒီကျွန်တော်တို့ဒီ1995ကနေမှစီးပွားရေးပိတ်ဆို့ခဲ့တာနော်အဲ့တော့အခုချိန်ဒီပေါ့ဗျာအဲ့တော့ကျွန်တော်ပြောချင်တာဘာလဲဆိုရင်အဲ့ဒီခင်ဗျားတို့ကျွန်တော်တို့ပြောနေစစ်ဗိုလ်ချုပ်တွေစစ်အာဏာရှင်တွေကတို့ကစင်ရဝါသလားချမ်းသာဝါသလားတို့ရဲ့မိသားစုတွေကဘလို့နေထိုင်ရလဲတကယ်ဒုက္ခရောက်လာတာဘယ်သူကဒုက္ခရောက်ကျွန်တော်တို့ပြည်သူတွေကဒုက္ခရောက်တာသူတို့မှပတ်စံရှိပြီတာသူတို့ချမ်းသာတာကျွန်တော်တို့ချမ်းသာတာမဟုတ်ဘူးအဲ့တော့ပတ်စံရှိတဲ့လူတွေကအီးစစ်နေလို့ရတယ်ပတ်စံမရှိတဲ့လူတွေကခမင်းကပြီးတိုင်းသမားကိုကျုံခံရကျွန်တော်ခမရတို့ခုပြောအောင်လုံခဲ့တာနှစ်ပေါင်း50ကျော်60လောက်ကပေါ့နော်ဒါမြန်မာနိုင်ငံမှာကျွန်တော်ဒီအရှိတော်အာရှမုံတော့အာရှတိုက်တိုက်လည်းမှာခမရအကောင်းဆုံးနိုင်ငံပတ်စံရှိတဲ့နိုင်ငံဆိုနိုင်ငံပဲရှိတယ်ကျွန်တော်ပြရမယ်အဲ့ဂျပန်ရဲ့မြန်မာရဲ့နော်တကယ်ဂျပန်နဲ့မြန်မာ level သွားတယ်တော့ဒင်းလောက်ခဲ့တဲ့ခစ်တုံးကကျွန်တော်ပြောချင်တာဘာလဲဆိုရင်ဒီနေ့ကျွန်တော်တို့နိုင်ငံမှာနိုင်ငံရေးအကြောင်းပြပြီးတော့နေမှာကိုအာဏာရရှိဖို့အမျိုးမျိုးလုပ်ပြီးတိုင်းပြည်ဖျက်ဆီးနေတာကိုကျွန်တော်တို့ဘယ်လိုရပ်တန့်ခင်ဗျနိုင်ငံအတွက်လက်လုံးကိုကျွန်တော်ပြောခင်ဗျကျွန်တော်ကြက်ခင်ဗျကင်ကြီးလူမျိုးတော့မဖြစ်နိုင်ခင်ဗျစကားပြောတဲ့အတိုင်းခင်ဗျကင်ကြီးတော့မဖြစ်နိုင်ကျွန်တော်ထင်တာတော့နော်အဲ့တော့ကျွန်တော်ပြောချင်တာကဘာဖြစ်ဆိုကီယန်ယူမှာလည်းကီယန်ယူရဲ့ခံယူချက်ရှိနော်ကီယန်ယူမှာကီယန်ယူခံယူချက်ရှိတယ်အဲ့ကီယန်ယူကသူကသူတို့ကဒီဟိုပုပ္ပလင်းလင်းပြောကင်ယူလာတို့ရဒီဟိုတင်းမဟိုရပိုင်ကိုတို့အပြည့်ဝယူကျင်တာနော်တို့လည်းတို့ရပိုင်ကိုအပြည့်ဝလိုကျင်တာအဲ့ဒီရပိုင်ကိုတို့အပြည့်ဝလိုကျင်တာနော်ဟိုဗာလဲဘဒုမောင်တို့လောက်တာမဟုတ်ဒါပေမဲ့တချို့တချို့ကိစ္စတွေကပြောရအောင်ဆိုတော့အများကြီးပေါ့ဗျာနော်အများကြီးပေါ့ဟိုလွတ်လပ်ရခဲ့တဲ့ကိစ္စတွေကအစားခင်ဗျာဒီကိုလူကျင်တဲ့အရာကိုပြောကျင်တဲ့အရာကိုပြောပြီးကိုလူကျင်တဲ့အရာကိုဆွဲသွင်းပြီးမှဒီလိုမျိုးဖြစ်လာဒါတွေကပြောရင်တော့ခင်ဗျအများအရှိဝါလိမ့်မယ်အဲ့တော့ကျွန်တော်ဒီ2020မှာဒီလိုပြဿနာတွေဟိုဟိုကပေါ့နော်ဒါတွေလှုပ်လှဲ့မယ်ဆိုရင်တင်းဖြစ်ပြီအဲ့တော့ဒီနေ့ပြည်သူလူထုတွေကခင်ဗျလည်း Facebook သုံးနေတဲ့လူပဲအမေမလိုက်ចောင်းမတက်ပါတို့အမေမလိုက်လီမယူမာတို့အမေမလိုက်ဘာမလုပ်မာတို့ဆိုတဲ့ပုံစံနဲ့သွားနေဒါကျွန်တော်ပြောချင်တာပါလေမြန်မာနိုင်ငံမှာပါလေ NLD ပါတီတခုပဲဒီလူဒီမိုကရေစီကိုလှုပ်တက်တာလားကျွန်တော်တို့မင်းရတော့မှာအဲ့တော့ပြဿနာတကူကိုကျွန်တော်တို့ကဖြေရှင်းပါလားပြဿနာတကူကိုကျွန်တော်ပုံကြည့်အောင်လုပ်ပါလားဒါကိုကျွန်တော်စဉ်းစားတာဒီနေ့မြန်မာနိုင်ငံမှာကျွန်တော်ဒီ2020ကနေဘလူကနေပဲပြောဘလူအတင်းကနေဖြစ်လာဖြစ်လာဒါပေမဲ့2020ဒီ2020ကနေမှာ2020အထိကျွန်တော်တို့နိုင်ငံမှာဒီမိုကရေစီနဲ့သွားတယ်ဒါပေမဲ့အဲ့ဒီဒီမိုကရေစီလမ်းစဉ်ကိုဖိတ်ဒီပိတ်ပြင်လိုက်တဲ့လူတွေကိုကျွန်တော်တို့ကပြောရမှာကျွန်တော်ပြောရှင်းရှင်းလေးနော်ကျွန်တော်တို့ကလူအပ်တာဒီပြည်သူလူထုပဲကျွန်တော်တို့ကြည့်တာကျွန်တော်တို့လူတူတူယောက်ပါတီဆိုရဲကျွန်တော်တို့မကြည့်ဘူးဒီနေ့ G7 ပဲပြောဘဒူးပဲပြောเนาะအခု NUG ပဲပြောเนาะဂျီလူတွေကဘာတွေလုပ်နေလဲအခု NUG ရဲ့ပုဂ္ဂိုလ်တွေအလုံးအတိုင်းတစ်ပါးမှာဆွတ်ပြေးပြီးတော့သူတို့လီလိုင်းမှာအတင်းပြဒါပေမဲ့မတည်သိတဲ့လူတွေကတည်တယ် KIU ခေါင်းဆောင်တွေကတော့ခုတယ်เนาะဘိုးချုပ်များတို့ဒီဟိုဘာလဲစောပါဦးတို့เนาะကရင်ကအရာရှိတော်တော်များများဒီဥမာဟိုဘာလဲဟိုတင်ဟိုဘာလဲဒီအရင်ပါလေဘရူမန်ရှာတို့ဘဒူတို့နော်ဒါကျွန်တော်ပြောချင်တာတမလာဘိုးချုပ်တမလာဖော်တို့နော်အဲ့ဒီတမချာဘိုးချုပ်ကျော်တောင်းတို့ဘိုးချုပ်မန်းချိုပီတို့မောင်နှဲကျော်တို့အကုန်လုံးနော်ဂျီလူတွေကအားလုံးကခင်ဗျတော့တဲ့မှာသူတို့ဟိုရင်းဖြစ်ပြီးလက်နဲ့ကန်သူတို့ဘီမမပြေးပါဘူးဒါပေမဲ့ဒီ NUG ကသူတို့ပြေးတယ်ဟိုမှာလူငွေလက်ကောက်နေတယ်
ဟိုဒီလည်းလုံးတယ်ကျွန်တော်ပြောချင်တာကရှင်းရှင်းလေးရိုးရိုးသားသားလေးကျွန်တော်တို့တိုင်းပြည်ကိုကျွန်တော်တို့ဖြစ်စီမှာကျွန်တော်80ပြီကောင်းအောင်တယ်ပြီလုံးဥမာကျွန်တော်ပြောချင်တာဘာလဲဆိုရင်မြန်မာနိုင်ငံမှာဖြစ်လာခဲ့တဲ့ပြဿနာကိုနှစ်ပေါင်း90ကျော်ပြီပေါ့ဗျာအဲ့နှစ်ပေါင်း90ကျော်သွားတဲ့နောက်ပိုင်းမှာကျွန်တော်နိုင်ငံရဲ့အဓိကရလကဘာလဲဒီလက်နဲ့ကင်အခွဲစီကသူတို့ဖိနေသူတို့တင်းနိုင်ခဲ့ပြီလားမတင်းနိုင်ခဲ့ဘူးနော်သမလို့ကလည်းဒီကောင်ဒီလက်နက်ကအခွဲစီကိုသူတို့အပြတ်မတတ်နဲ့အဲ့တော့ပြောချင်တာပါဆိုကျွန်တော်တို့နိုင်ငံရဲ့ချွေချွေတုတ်တမှုကအရန်ကိုနီးကွေတယ်နော်အဲ့တော့ကျွန်တော်တို့ကဒါကိုစဉ်းစားကျွန်တော်တို့ခမရတို့ကကျွန်တော်တို့မြင်လိုက်တာနဲ့အာဒီကောင်ကြီးကသမတော်ဘောမတွေအာဒီကောင်ကျွန်တော်ကသမတော်ဘောလည်းမမဘူးဟိုသမိန်လည်းမချုံဘူးဘဒုဘောမလည်းကျွန်တော်မမဘူးကျွန်တော်ဘောတော်မှကျွန်တော်ပြစ်ပေါင်းမင်းနဲ့မထားရဘဒုဘောကိုကျွန်တော်တမရအဲ့တော့ကျွန်တော်တို့ကဟုတ်ပြီဒီပြဿနာကိုကျွန်တော်ဝိုင်းပြီးလို့ဖြေရှင်းကြမှာလက်နဲ့ကင်ပြီးတော့နေဖြည့်ရှင်းခဲ့တဲ့ဒီ KNU တို့เนาะမြန်မာနိုင်ငံပထမဆုံးလက်နဲ့ကင်ပြီးတွန်းလာတာ KNU တွန်းလာတယ် KNU ပြီးတော့အမှချင်းတွေကချင်းတွေတို့အမှဖြစ်လာတယ်နောက်တော့မူပိတိပါတီဖြစ်လာခဲ့တယ်เนาะအဲ့မှာဒီ RCSS တို့ SSA တို့เนาะအဲ့ဒီမှာဒီအကုန်လုံးမှာဒီပါလဲ KRPP တို့ဘာညာတို့တို့အကုန်လုံးကတို့ထွက်လာကြတယ်ဒါပေမဲ့အဲ့ဒီလက်နဲ့ကင်ပြီးဖြည့်ရှင်းခဲ့တာနှစ်ပေါင်း90ကြာထဲမှာအပြေအဘာရလာခဲ့ဒုတိယဒုက္ခတွေဖြစ်တယ်လူဖို့ဒုက္ခတွေရှိမယ်ဘယ်ကလို့ဒုက္ခတွေစကားရှိမယ်အုံးမြဒုက္ခတဲ့စကားရှိမယ်ဟုတ်ပါလားဒီပါလားဒီထမိန်ဒုက္ခတဲ့စကားရှိမယ်နောက်မှအများကြီးကခရနီဘက်မှာလည်းအဲ့ဒီမှာဒီဟိုပါလဲမဲအောင်ဘက်မှာလည်းဒုက္ခတဲ့ရှိနော်ဒီဖျားသွုံမှုဘက်မှာဆိုရင်တော့ဒီဟိုဘန်းသုံးရရဲ့ဒုက္ခတဲ့စကားရှိမယ်ပြီးတော့ဒီကဉ္ဇနာဘီအောင်မှာထမိန်ဒုက္ခတဲ့စကားရှိမယ်နော်အခုအုံးပါဆိုတော့မက်ဆောက်ဘက်မှာရှိမယ်အဲ့ဒီမှာဒီနိုဖိုးတို့အုံးဖြန်တို့ပြီးတော့အဲ့ဒီမှာဘဲကလော်တို့ဒုက္ခတဲ့စကားတွေရှိမယ်ဂျီလူတွေကတောင်မှခင်ဗျတနေ့ဒုက္ခတဲ့ထဲမှာနေပြီဒုက္ခတွေရတယ်မြန်မာပြည်ပြန်လို့မရတည်းဘယ်သူမှလည်းမခေါ်ဘူးဒီကောင်ကအော်ခဲ့တယ်ကျွန်တော်တို့ပြောတယ်အဲ့ဒီဒုက္ခတဲ့လူတွေအဲ့လိုမြန်မာနိုင်ငံသားတွေမြန်မာတိုင်းရင်းသားတွေခင်ဗျခေါ်ပါဒီလူတွေပြန်လည်နေရာချပေးပါဦးသိစင်ကအစိုးရလှုပ်တယ်လှုပ်တဲ့ချိန်မှာသူကအာဏာဒီ2015မှာမဲရှင်းသွားလို့ NLD အစိုးရတက်လာတယ် NLD အစိုးရလှုပ်ခဲ့ပြီလားအဲ့ဒါဘယ်လိုဖြေရှင်းရမလဲ KNU ကရောနောက်တော့နှစ်ပေါင်းဘယ်လောက်ဖြစ်သူတို့ကလက်နဲ့ကင်အောင်မှာကီးရင်ပြည်နယ်ကဘရော့တူးတက်မှာလဲမွန်ပြည်နယ်ကဘရော့တူးတက်မှာလဲကယားပြည်နယ်ကဘရော့တူးတက်မှာလဲကျွန်တော်တို့မှာပြဿနာတစ်ခုမဖြေရှင်းနိုင်ဘူးနောက်တော့ပြဿနာတစ်ခုပေါ်လာတယ်အဲ့ဒီပြဿနာတွေအားလုံးကိုပေါ်ပေါက်လာပြီးတော့ဒီနေ့တိုင်းပြည်ကြီးကလို့ဖြစ်နေတာကျွန်တော်တို့ဘာလဲကြည့်နေရမှာလဲကဲခင်ဗျားပြောကြည့်ကျွန်တော်ကြည့်နေရမှာလားခင်ဗျားတို့ကပြောလို့လက်နဲ့ကြိုက်နေတာဒါတော့လည်းပြောလို့လက်နဲ့ကြိုက်နေတာမဟုတ်ဘူးဗမာစစ်တပ်ကလောက်တာလမ်းမကြလို့ခေါင်းဆောင်ပိုင်းတွေခေါင်းဆောင်ပိုင်းတွေအမိတ်ပေးနေတာလမ်းမကြလို့ပြောနေတာရှင်းလို့တော့ငါပြောတာကောင်းဆောင်တွေကောင်းဆောင်တွေအကုန်လုံးကလတ်စားနေတာဇီရိုစားနေတာပတ်စံကိုပတ်စံကိုလှုပ်စားနေကြတာမပါလာငါပြောတာ MUG ရို CRPA တို့ငါလည်းမထောက်ခံတာတို့အောင်ဆန်းစုကြည်လည်းမထောက်ခံတာမဟုတ်ဘူးဘုရားမမဘယ်ဖွဲ့ရှိမှမဟုတ်ရတာဟုတ်ငါလွတ်လွတ်အေးအေးပဲငါကပြည်သူကိုချစ်လို့ကောင်းတဲ့ကောင်းတွန်းဖို့တဲ့လူပဲရှိတယ်ကောင်းဆောင်ပိုင်းတွေအမိတ်ပေးပြီးတော့လုံနေတဲ့လုံရတွေမားနေတယ်အကုန်လုံးငါတို့ပြောတာ2020မှာရွေးကောက်ပွဲမားတယ်ဆိုတော့ယူအီစီထုတ်ပြန်ဖို့လိုတယ်ယူအီစီထားတာဘာလို့ဖို့လဲမဲရဲ့ရလောက်ကိုထုတ်ပြန်ဖို့အဲ့ဒီထုတ်ပြန်ချက်မပေါ်လာသေးဘူးမဲအာဏာတတ်သိမ်းလိုက်တယ်အာဏာတတ်သိမ်းပြီးခုနှစ်ရက်ပြည့်မှာဆန္ဒပြတာဆရာကြီးဆရာကြီးမားနေပြီဆရာကြီးမားနေပြီဆရာကြီးမားနေပြီမားဦးငါလက်ရှိမြေပြင်မှာနေရတာမားတယ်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 ကျွန်တော်ထောက်ပြမယ်ကျွန်တော်မှကျွန်တော်ခမောက်မားတယ်လေပြောကျွန်တော်မှအဖြေရှိလို့ကျွန်တော်ပြောမားမားမားဟုတ်ကျွန်တော်အဖြေရှိတယ်ငါတို့ကလက်ရှိခံနေရတာမဟုတ်ခမောက်ဒါခံနေရတာခမောက်သမလို့တော့အပြစ်မသိနဲ့သမလို့တော့အပြစ်မသိနဲ့ကျွန်တော်ပြောပြမယ်ခမောက်ကိုဒီနေ့ဖြစ်သွားတဲ့ပြဿနာကျွန်တော်ခဏလေးပြောပြမယ်ခမောက်ဒီနေ့ခင်ဗျားပြောတာဒီ UIC ကဖြည့်ရှင်းမပြီးသေးဘူးခင်ဗျားအစိုးရစစ်တပ်ကအာဏာသိမ်းလိုက်တယ်ပြောတဲ့စကားကိုကျွန်တော်ကလက်မခံဘူးဒီဂျွေးကောက်ပွဲက2020စစ်တလပိုင်းမှာဖြစ်တယ်နိုဝင်ဘာလမှာဖြစ်တယ်အဲ့တော့အာဏာသိမ်းတာဆိုကျွန်တော် February 3ရက်နေ့မှာသိမ်းတာအဲ့တော့သူတို့မှအချိန်3လရှိတယ်အဲ့တော့ဒီဟာကိုပြည်ဦးတော့တက်မတော်ဘက်ကသူတို့စာ3000ပို့ပေးတယ်ကျန်တဲ့နိုင်ငံရေးပါတီတွေပို့ပေးတယ်အဲ့တော့အချိန်မှာသူတို့ကိုနောက်ပဲဆုံးမှာပြောလောလောဆယ်အစိုးရမဖွဲ့နဲ့အောင်ဒီပြဿနာကိုဖြေရှင်းပြီးမှတာလေခင်ဗျားတို့အစိုးရဖွဲ့ပါဆိုပြီးသူတို့ဟိုကပြောထားတာတော့မှ NLD ကဂီယုံဆိုင်သူတို့ကမန်းကနာဒီဂျူကဒီအစိုးရအသေးကိုသူတို့ပြန်ဖွဲ့မလို့လက်ရွေးချိန်မှာစစ်တပ်ကမဖြစ်မနေအာဏာသိမ်းလိုက်ရ
ဖီးယာရှင်းရှင်းလေးอืมအဲ့တော့အဲ့ဒီမျိုးအာနာသိဟိုဒီလောက်တဲ့အချိန်မှာသူတို့မသိငင်မှာဒါတွေပြောတယ်ကျွန်တော်ပြောရမယ်ဟိုခမစစ်တပ်ပဲခမရုံမာတာမဟုတ်ခမလည်း KNU ကဆိုတော့လေကျွန်တော်ခမ KNU ဘယ်နှခုနဲ့ခမကိုဝင်နေမှာဘလောက်လဲမသိပြောလို့ရမလားပြောလို့မရလည်းမပြောပါနဲ့ကျွန်တော်အမေးကြည့်တာပါကျွန်တော်ကိုပိုင်တော့ပြောလို့မရဘူးကျွန်တော်မြေပြင်မှာနေနေတာကျွန်တော်တော့ကျွန်တော်တို့အန်ဒီအများကြီးခင်ဗျားကိုပိုင်တော့ကျွန်တော်ပြေးတော့ရင်းမှာခင်ဗျားတို့အန်ဒီမရှိပါဘူးဗျာခင်ဗျားလည်း KU ရဲဘော်တွေကအန်ဒီမရှိပါဘူးဗျာကျွန်တော်လာမစားပါနဲ့ကျွန်တော်လည်းကျွန်တော်တို့ကပေါ်ကြီးအန်ဒီရဲ့ကောင်းကောင်းနေခဲ့ဘူးတဲ့မဟုတ်လို့အခုကလက်ရှိမြေပြင်မှာလှုပ်ဆောင်နေတဲ့လူတွေကအန်ဒီအများကြီးဟုတ်ခင်ဗျာ KIU ကခင်ဗျာဟိုဒီအခုလို့ဟိုဒီမော်ခင်ဗျာဒီတိုင်းစစ်ချက်ကလို့ခင်ဗျာတော့ပြောရတာပေါ့ဗျာဒါပေမဲ့ထားပါတော့ခင်ဗျာဘူရနိုင်ကိုခင်ဗျာသိလားအခုဆိုတိုင်းမှုဂျန်နိုင်ပေါ့ဗျာစစ်ချက်ဂျန်နိုင်ပေါ့ဟာပြောဟာဟုတ်ကဲ့ခင်ဗျာ तू ကစူရနိုင် तू ခင်ဗျာတကယ်တွေ့ရဆိုနောက်တစ်ခါကြာရင်ကျွန်တော်နာမည်မောင်စု तू ပြောတာဒေါက်တာဂျင်ညုတ်သားဆို तू သိလိမ့်မယ်အေးဘူရနိုင်ကျွန်တော်တို့မက်ဆော့မှာသူ့ရဲ့ဒီသက်စစ်စာရှိတဲ့ဘုံကကျွန်တော်တို့ဘူရနိုင်ဘူရနိုင်ဘယ်ဖွဲ့ရလဲတိလာရအောင်သွားရတာအေးဘူရနိုင်ဘယ်တက်ခွဲရလဲတိလာရအောင်ပြောချင်တာတက်ခွဲအခုကခင်ဗျဘူရနိုင်ကမတက်ခွဲမဟုတ်သူကိုယ်တိုင်တက်ရင်မူဖြစ်တယ်တက်ခွဲမဟုတ်တော့ဘူကခင်ဗျလည်းအေးအရင်ကတက်ခွဲအခုမှတက်ရင်မူဖြစ်တာဟာအဲ့တော့သူဘူအစိမရှိပါလေဗျာခင်ဗျားလားတမန်ချောက်ခင်ဗျားဘူအစိမရှိပါလေဗျာသူမိမလားဆီယာမပါပဲနော်မေးကြည့်လိုက်ပါတက်ကြကြီးဘူကရဲတက်ကြကြီးဘူကတွေထွက်ပြစ်လာပြီကိုကရိတ်ကနေမှာထွက်ပြစ်လာပြီကိယိုင်မှာအလင်းဝင်လိုက်တာပဲခင်ဗျားကျွန်တော်ကြီးပါတိပါတယ်ဗျာခင်ဗျားလည်းအသားမမဲနဲ့မေးကြည့်လိုက်ပါသူမေးကြည့်လိုက်ပါသူမေးကြည့်လိုက်ဘူဂျိုးတစ်ဖက်လေးဗျာငါတိတယ်ငါတက်ခွဲဟာဘူဂျိုးဘူဂျိုးခါဂျိုးတိလာတယ်ဘူဂျိုးတိလာဘူဂျိုးဘူဂျိုးတိလာဘူဂျိုးဘူခါဂျိုးဘူခါဂျိုးခင်ဗျာသူသားသမီးလေးပါစားတိသူမွေးတဲ့ရွာပါသူရွာပါသိတယ်ကျွန်တော်ဘူမှုဂျိုးပြောတာဟုတ်လားဘူဂျိုးကငါတို့တိုက်ရင်ဘူမှုစိမဲ့ချင်အခုတော့သူကအဲဆိုခင်ဗျာဖျားသုံးသူငွေတော့ရောက်ဘူးမှာပေါ့ငါဟိုရေးပိတ်တွေဝင်တိသွားတယ်ရှင်းပြီလားဟိုရေးပိတ်တွေပြင်လဲတော့တာတနေ့တယ်ရေးတော့ဘယ်ကပါလဲလဲပြောရမလားရေးပဲခင်ဗျာနာကြီးမှာခင်ဗျာပြင်လည်မှမရှိရခင်ဗျာဘာလို့လျှောက်ပြောနေရေးပဲပြင်လည်တယ်မှာတော့လားပြောရေးပေါ်ပြင်လည်ပါမရှိပါဘူးပြောခင်ဗျာအဲကြီးတော့မဖြစ်နာခင်ဗျာဘိတ်ပဲဖြစ်လိုက်မှာပါနော်ခင်ဗျာဘိတ်ပဲကိုပြောနေရေးပဲတော့ရီးသွားတယ်လို့နေတာစကားပြောတာမရှိဘူးကြီးရောခင်ဗျာအဲ့ကြီးပါခင်ဗျာဘီရောက်တဲ့နေရာလေးချက်ပြောကြည့်ပါဦးရွာလေးလေးနာမည်ချက်တော့ပြောကြည့်ပါဦးကြောက်တဲ့ရွာလေးလေးငါတို့ကချိန်မုံကြီးငါတို့ရွာရဲလိုက်မဝင်ဘူးပြည်သူကိုဒုက္ခမပေးဘူးငါတို့တိုက်ရင်လည်းငါတို့ပေါ်တာနားလဲတယ်နော်ဒီမှာဘုံမှုဂျိုးရဲ့ဆရာဘယ်သူလဲသိလားဟေးမင်းတို့အရာမရောတဲ့စကားတော့ပြောဦးငါလုံးစရာပုံဝီးစီလေးတဲ့ဟုတ်အရာမဟုတ်ခင်ဗျာကျွန်တော် KYU ကပြောလို့ခင်ဗျာ KYU ကပြောလို့ကျွန်တော်ကခင်ဗျာစစ်ဆေးတာဘာဖြစ်လို့ဆိုတော့ KYU ကခင်ဗျာရေးပဲရောက်လို့ဆိုခင်ဗျာမဖြစ်မနေခင်ဗျာအဲ့ဒီခင်ဗျာဘိုးရအောင်ဘုံမှုဂျိုးဆိုတာတစ်ချိန်တော့အရာမဝင်တဲ့စကားတွေပြောလို့မရဘူးကြည့်ပါဘုံမှုမှာကျေဆိုတော့ကြည့်